အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Study Abroad Information Center မှာ Student Service Assistant အဝင်ယူထားတဲ့ကိုကျော်မင်းသားဖြစ်ပါတယ်ခင်ဗျာဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တို့ Study Abroad Information Center ရဲ့ Partner ဖြစ်တဲ့ Nanyang Institute of Management ရဲ့ Program ကြီးအကြောင်း Study Grant ရဲ့အကြောင်းနဲ့ပြချလို့ရှိရင်ဒီ Nanyang Institute of Management ရဲ့တာဝန်ခံကကျောင်းသူကျောင်းသားတွေအနေနဲ့ကိုယ့်ရဲ့ Career Pathway အတွက်ဘယ်လိုမျိုးရွေးချယ်သင့်တယ်လဲဆိုတာတွေကိုဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့နိုင်ငံ Institute of Management ရဲ့တာဝန်ရှိသူတဦးကိုတွေ့ဆုံဖို့အတွက်ဖိတ်ခေါ်ထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။တနည်းအရင်ဆုံးမိတ်ဆက်ပေးပါအောင်နော်အားလုံးပဲမင်္ဂလာပါ။နိုင်ငံ Institute of Management ကထန်နီဖြစ်ပါတယ်။နိုင်ငံ Institute of Management မှာ Regional Manager ရာထူးနဲ့တာဝန်ယူထားပါတယ်။။ဟုတ်ကဲ့ပါတနည်း။ဒီနေ့မှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်ကဒီအကြောင်းသူကြောင်းသားတွေအနေနဲ့ကိုယ့်ရဲ့ career pathway အတွက်ဘယ်လိုမျိုးရွေးချယ်သင့်တယ်ပြီးကြတော့ဒီနိုင်ငံရဲ့ program တွေဘယ်လိုမျိုးရှိလဲဆိုတာနဲ့ပတ်သက်ပြီးတော့မှမေးခွန်းလေးတွေမေးသွားပါမယ်ခင်ဗျာ။ဟုတ်ကဲ့ပါโอเคပါဒါဆိုကျွန်တော်ပထမဆုံးမေးဖို့အနေနဲ့ပေါ့နော်ဒီအကြောင်းသားတွေအနေနဲ့ကိုယ့်ရဲ့ဒီ hobby ပေါ်မှာအခြေခံတဲ့ education pathway ကိုရွေးချယ်သင့်လားဒါမှမဟုတ်လို့ရှိရင်ဒီ industry မှာကိုက်ညီတဲ့ program တွေကိုရွေးချယ်သင့်လားဆိုတာနဲ့ပတ်သက်ပြီးတော့တန်နီရှင်းပြပေးပါအောင်ဗျာဟုတ်ကဲ့ပါပထမဆုံးတန်နီပြောချင်တာကပေါ့နော်ကိုယ့်ရဲ့ hobby ကဒီ industry relevant area ထဲမှာဖြစ်နေရင်တော့အကောင်းဆုံးပဲပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ဝါသနာပါတဲ့အလုပ်ကအခုလက်ရှိအတွက်ပေါ့နော်ဒီ career development ဖြစ်မဲ့ area နဲ့အရင်မကန့်ညီသေးဘူးဆိုလို့ရှိရင်တော့အကြောင်းသူကြောင်းသားတွေကိုတိုက်တွန်းချင်တာကတော့ထမင်းစားလက်မှတ်ကောင်းကောင်းလေးတစ်စောင်ပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့အသက်ဒီပညာရပ်တစ်ခုနဲ့အသက်မွေးဝမ်းကြောင်းပြုလုပ်ပြီးတော့မှကိုယ့်ရဲ့ဝါသနာပါတဲ့အလုပ်ကိုတစ်ဖက်တစ်လမ်းကလုပ်တယ်ဆိုလို့ရှိရင်တော့နောက်အနာဂတ်မှာဒီကိုခိုင်ခိုင်မာမာရရှိသွားတဲ့အသက်မွေးဝမ်းကြောင်းပညာကနေတဆင့်ကိုယ့်ရဲ့ဝါသနာပါတဲ့လုပ်ငန်းကိုအများကြီးထောက်ကူပြုနိုင်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မို့လို့အခုအနေနဲ့အကြောင်းသူကြောင့်သားတွေတိုက်တွန်းချင်တာကတော့ဒီ industrial relevant program တွေကိုအရင်ဦးဆုံးfocus လုပ်ပြီးတော့အရင်သင်ပါပြီးတဲ့ခါမှာမှတပြေးညီတည်းပဲကိုယ်ဝါသနာပါတဲ့အလုပ်တွေကိုဟိုပေါ့နော်တစ်ပတ်တစ်လမ်းအနေလို့ပို့အတွက်တိုက်တွန်းချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါတန်နီထပ်ပြီးတော့ကြာတော့မှပေါ့နော်ကျွန်တော်ထပ်ပြီးတော့မှတန်နီကိုမေးချင်တာကကြာတော့ဒီကျောင်းသားတဲ့အနေနဲ့ဟိုတနေ့ပြီးတနေ့ပြောင်းလဲလာတဲ့ဒီ employment sector အတွက်ပေါ့နော်ဘယ်လိုမျိုးပြင်ဆင်ထားသင့်လဲဆိုတာနဲ့ပတ်သက်ပြီးတော့မှအကြံပေးပေးပါဦးတန်နီဟုတ်ကဲ့ဒီနေရာမှာပြောရမယ်ဆိုလို့ရှိရင်တော့ပေါ့နော်ဒါကတော့ဒီဆယ်နှစ်ပြီးသွားတဲ့ကျောင်းသားပဲဖြစ်ဖြစ်တက္ကသိုလ်ပြီးသားတဲ့ကျောင်းသူကျောင်းသားပဲဖြစ်ဖြစ်လုပ်ငန်းခွင်မှာအခုကျင်လည်နေတဲ့ကျောင်းသူကျောင်းသားတွေပေါ့နော်ကိုယ့်ရဲ့ father study ကိုထပ်သွားခြင်းနဲ့ကျောင်းသူကျောင်းသားတွေပဲဖြစ်ဖြစ်ဒီ area လေးနှစ်ခုကို focus လုပ်စီချင်ပါတယ်မြန်မာလိုပြောမယ်ဆိုလို့ရှိရင်တော့လက်ရုံးရေးနဲ့နှလုံးရေးပေါ့နော်ဆိုတော့ English လို့ဆိုလို့ရှိရင်တော့ Tani က hard skill နဲ့ soft skill ဆိုပြီးတော့မှသတ်မှတ်ပါတယ်အရင်ဦးဆုံးကျောင်းသူကျောင်းသားတွေနေနဲ့အခုပြောမယ်ဆိုလို့ရှိရင်မနှက်ဖြန်အောင်ဘာဖြစ်မလဲဆိုတာမသေချာတဲ့အခက်ကြီးတဲမှာပေါ့နော်ကိုယ့်ရဲ့စိတ်ကိုယ့်ရဲ့ဟိုဟာဒီစိတ်သက်ခွန်အားကိုပြင်ဆင်ပါအဲ့ဒါကတော့တနည်းတစ်ပုံပြောရမယ်ဆိုတော့နှလုံးရည်ပေါ့နော်ဆိုတော့စိတ်သက်ခွန်အားဘိုင်းနဲ့ပြင်ဆင်တဲ့စာရီများများဖတ်ပါနောက်တစ်ခုကကြတော့ကိုယ့်ရဲ့လက်ရုံးရည်ကိုယ့်ရဲ့ဒီ hard skill ဘိုင်းကိုတကယ်တက်ကျွမ်းတဲ့ပညာရဲ့တစ်ခုခုကိုတက်ထားတဲ့ကို invest လုပ်မဲ့ education ဒီတကယ်ကို industry ထဲမှာ relevant ဖြစ်နေရမယ်ကိုဒီ program တွေကိုပြီးသွားတဲ့အခါမှာလည်းလုပ်ငန်းခွင့်ဝင်မယ်ဆိုလို့ရှိရင် ready ဖြစ်နေတဲ့ pathway တွေကိုရွေးချယ်စီစဉ်ပါတယ် soအဲ့ဒီလိုမျိုး employment sectors တွေကိုပြင်ဆင်ကြတဲ့အများစုထဲမှာပေါ့နော်အကောင်းဆုံးကတော့ဒီ skill based education တွေပြီးတော့မှ industrial relevant education တွေမှာ invest ပေါ့နော်ရင်းနှီးမြှုပ်နှံခြင်းကအကောင်းဆုံးတစ်ခုလို့လည်းထန်ပြီးပြောပြချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါတနီအခုလိုပေါ့နော်ကျောင်းသားတွေအနေနဲ့ကိုယ့်ရဲ့ career pathway အတွက်ဘယ်လိုမျိုးရွေးချယ်သင့်တယ်ပြီးကြတော့ဒီကိုလက်ရှိတဆင်ပြီးတဆင်တိုးတက်နေတဲ့ employment sector အတွက်ဘယ်လိုမျိုးပြင်ဆင်ထားသင့်တယ်ဆိုတာနဲ့ပတ်သက်ပြီးတော့တည်တည်ချာချာလေးပြောပြပေးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်နော်တနီโอเคပါโอเคပါထပ်ပြီးတော့မှပေါ့เนาะကျွန်တော်တို့ဒီနာမည်နဲ့ပတ်သက်တဲ့ program တွေကိုဆက်ပြီးတော့မှတောက်ပါမယ်ခင်ဗျာโอเคပါဒါဒီပေါ့เนาะနိုင်ငံတကာကျောင်းသားကျောင်းသူတွေအတွက်ဒီ Nanyang Institute of Management မှာဘယ်လိုမျိုး program တွေရှိလဲဆိုတာကိုတနီပြောပြပေးပါအောင်ခင်ဗျာဟုတ်ကဲ့Nanyang Institute of Management မှာဆိုလို့ရှိရင်တော့Nanyang ကပေါ့เนาะ offer လုပ်တဲ့ program area ကအရန်ကို specific နဲ့ focus ကြပါတယ် Nanyang မှာပေါ့เนาะနိုင်ငံတကာကျောင်းသူကျောင်းသားတွေတဲမှာပေါ့နော်ပြောမယ်ဆိုရင်အရှိတောင်အာရှထဲမှာ popular ဖြစ်တဲ့ program ဆိုလို့ရှိရင် tourism နဲ့ hospitality management program ရှိတယ်ပြီးတဲ့ခါမှမြန်မာကျောင်းသူကျောင်းသားတွေထဲမှာဆိုလို့ရှိရင်တော့ construction engineering ပေါ့နော်ဆိုကျောင်းသူကျောင်းသားတွေဒီ program တဆင့်ပြီးသွားတဲ့ခါမှ Australia UK US တွေမှာဆက်ပြီးတော့မှ civil engineer ဖြစ်ဖြစ် construction management degree ဖြစ်ဖြစ်ဆက်ပြီးတက်လို့ရမယ့် pathway တွေပါတဲ့ program ရှိတယ်နောက်တစ်ခုကကျတော့ engineer နဲ့ပြီးသွားတဲ့ကျောင်းသူကျောင်းသားတွေအတွက်ကိုယ့်ရဲ့ဒီ career ကိုသွားမဲ့ခါမှာပေါ့နော်ဒီ
သူတို့ရဲ့ technology skill တခုတည်းကိုမဟုတ်ဘဲနဲ့ဒီလုပ်ငန်းခွင်ကိုမဲမှာပေါ့နော် white career opportunity ရနိုင်တယ်အဘွဲ့လွန် diploma in engineering management ပေါ့နော် post graduate diploma in engineering management program တွေ offer လုပ်ပါတယ်အနောက်ဆုံးတစ်ခုနေကြတော့ business ပေါ့နော် business ကတော့ heart ofevery economy ပေါ့เนาะ so business program တွေအများကြီးရှိရတဲ့ကနိုင်ငံ institute of management ကနေပြီးတော့အဓိက focus လုပ်ပြီး offer လုပ်တာကတော့ဒီ marketing ရဲ့ human resource management နဲ့ finance တွေကို specific ထားတဲ့ business management program နောက်တစ်ခုကကြတော့ business management နဲ့ finance ဆိုတဲ့ဒီ program အစ်စ်လေးတဲ့နိုင်ငံ institute of management က offer လုပ်ဖို့ရှိပါတယ်သူကတော့UK ကနေပြီးတော့ဒီနိုင်ငံရဲ့direct partner ဖြစ်တဲ့ York Saint John University ကနေပြီးတော့มาပို့ချတဲ့ 3 years bachelor degree ကိုစင်ကာပူမှာပဲအစအဆုံးအပြီးတက်လို့ရမယ့် program ဖြစ်တဲ့ business management နဲ့ finance ဖြစ်တဲ့အတွက်နောက်အနာဂတ်မှာ banking sector မှာပဲဖြစ်ဖြစ် financial industry မှာပဲဖြစ်ဖြစ်ရက်တီလို့တဲ့ចောင်းသူចောင်းသားတွေအတွက်အရန်ကိုတင်ပြောတဲ့ program တစ်ခုဖြစ်ပါတယ်ဒီ program လေးတွေကတော့နိုင်ငံ institute of management က international student တွေအတွက် offer လုပ်နေတဲ့ program တွေဖြစ်ပါတယ်ဆိုတော့ဒါအပြင် in the future မှာလည်းအရန်ကိုအရေးပါလာမယ့် early childhood education sector တွေအတွက်လည်း program လေးတွေနိုင်ငံ institute of management က international student တွေအတွက် offer လုပ်သွားဖို့လည်းရှိပါတယ်ဟုတ်ကဲ့ပါတန်နေအခုလိုနိုင်ငံရဲ့ program တွေကိုပြည့်ပြည့်စုံစုံပြောပြပေးရတဲ့အတွက်ဟိုចောင်းသူចောင်းသားတွေလည်းဘယ်လိုမျိုး program တွေနိုင်ငံ offer လုပ်နေဆိုတာလည်းပတ်သက်ပြီးတော့အသေးသေးသိရှိသွားမှာပါခင်ဗျာဟုတ်ကဲ့ကျေးဇူးပါโอเคပါကျွန်တော်ထပ်ပြီးတော့ညပေါ့เนาะဒီ NIM အနေနဲ့ဒီចောင်းသားတွေအတွက် industry attachment နဲ့ပတ်သက်ပြီးတော့မောဘယ်လိုမျိုးစီစဉ်ထားပေးလဲပြီးကြတော့ចောင်းသားចောင်းသူတွေအတွက်ဘယ်လိုမျိုးရွေးချယ်ပြရရှိလဲဆိုတာကိုလည်းတနင်္လာပြပြပါအောင်ဗျဟုတ်ကဲ့ပါဆိုတော့ဒီမေကွန်းကတော့ဒီအချိန်မှာအရန်ကိုတော်တော်များများစိတ်ဝင်စားတဲ့မေကွန်းဖြစ်မယ်ဆိုတာယုံကြည်ပါတယ်အရန်ကိုကောင်းပါတယ်ဒီမေကွန်းပေါ့เนาะဆိုတော့အခုပြောရမယ်ဆိုလို့ရှိရင်တော့အဲကိုဗစ်မတိုင်ခင်ကာလကတော့နိုင်ငံ institute of management ကအကြောင်းသူအကြောင်းသားတွေကိုအဲ hotel travel agency တွေအဲ့ဒီမှာကျွန်တော်တို့ industry attachment ရအောင်စီစဉ်ပေးပါတယ်ဒါပေမဲ့ကိုဗစ်ကာလရောက်တဲ့အခါမှာဒါကနိုင်ငံတကဘာလုံးမှာဖြစ်နေတဲ့ဒီပြောမယ်ဆိုလို့ရှိရင်တော့ဒီအလုပ်အကင်ခွင်လန်းပေါ့နော်နည်းနည်းလေးချက်တဲလာတဲ့အတွက်ကြောင့်မို့လို့နိုင်ငံကနေပြီးတော့ចောင်းသူចောင်းသားတွေကို additional opportunities အနေနဲ့ပေါ့နော်ကျွန်တော်တို့ restaurant sectors တွေ fine dining dessert shop တွေမှာလည်းចောင်းသူចောင်းသားတွေကို industry attachment ပေါ့နော် request လုပ်တဲ့ចောင်းသားတွေအတွက်ကျွန်တော်တို့season ပေးပါတယ်ဒါပေမဲ့ចောင်းသူចောင်းသားတွေဒီကာလအတွင်းမှာ industry attachment ကို hotels ပဲသွားခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ចောင်းသူចောင်းသားတွေကို industry integrated project assignments ကိုဦးစားပေးပြီးရွေးဖို့အတွက်တိုက်တွန်းပြီးတော့မှသူတို့ကို full time opportunity နဲ့အဲ့ဘက်ကို convert လုပ်ဖို့ကျွန်တော်တို့တိုက်တွန်းပါတယ်အဲဒါအပြင်နိုင်ငံကပေါ့နော်ကျွန်တော်တို့ covid ဒီ travel restriction တွေမရှိတော့ဆိုလို့ရှိရင် additional options တွေနဲ့ပေါ့နော်ရွေးချယ်စရာတွေနဲ့ Singapore မှာ industry attachment မလုပ်ခြင်းနဲ့ចောင်းသားတွေလုပ်ကန်ခွင့်လိုက်တော့နည်းနည်းလေးချက်တဲတဲ့အကာလဆိုလို့ရှိရင်တော့ overseas option တွေကိုကျွန်တော်တို့ထားရှိပေးပါတယ်အဲ overseas option မှာဆိုလို့ရှိရင်ကျွန်တော်နှစ်ခုရှိရပေါ့เนาะအဲဒူဘိုင်တို့မော်ရီရှပ်စ်တို့လို့အဲဒီ resource နဲ့ဒီ travel tourism ကို focus ထားတဲ့ area တွေမှာသွားခြင်းနဲ့ចောင်းသားတွေအတွက်လည်း arrange လုပ်ပေးတယ်လို့အဲ neighborhood countries တွေဖြစ်တဲ့ Indonesia China Vietnam ပေါ့เนาะအဲဒီအဲ့လို countries တွေမှာလည်း industry attachment သွားခြင်းနဲ့ចောင်းသားတွေကိုခုဘက်ကနေ offer လုပ်တယ်ပေါ့เนาะအဲ့ဒီ country တွေကနိုင်ငံကចောင်းသားတွေ offer လုပ်တယ်ဆိုလို့ရှိရင်လည်းចောင်းကနေပြီးတော့ arrange လုပ်ပြီးတော့စီစဉ်ပေးတာမျိုးတွေရှိပါတယ်so ဒါပေမဲ့ကျွန်တော် industry attachment သွားခြင်းနဲ့ចောင်းသူចောင်းသားတွေအတွက်ဆိုတော့နိုင်ငံကနေပြီးတော့မှသတ်မှတ်ထားတဲ့စီမင်းစည်းကမ်း၅ခုကိုတော့သူတို့လိုက်နာရပါတယ်။နံပါတ်၁ကတော့ attendance ပြည့်မီရပါမယ်။ so attendance ပြည့်မီဖို့အရင်အရေးကြီးတယ်။ဘာကြောင့်လဲဆိုတော့ hotel နဲ့ဒီ travel industry ဒီ punctuality ကိုအရင်ဦးစားပေးတဲ့ industry ဖြစ်တယ်ပေါ့နော်။ so attendance နောက်တစ်ခုကကျတော့ punctuality class timing မှာပေါ့နော်။ punctuality လေး punctuality ကိုတိတ်ခါလိုက်နာတဲ့ចောင်းသားဖြစ်ရမယ်။နံပါတ်၃ teamwork ပေါ့နော်။ so ဘာလို့လဲဆိုတော့ဒီ industry ရဲ့နှစ်ခုလုံးကလည်းတင်ပေါ်နဲ့ဆက်ဆက်ပြီးတော့မှဥမာ event management ဆိုလို့ဒါ team work နဲ့ဆက်ဆက်ပြီးတော့လုပ်ကန်ရတဲ့ area တွေဖြစ်တဲ့အတွက်ဒီ classroom ထဲမှာလည်းသူတို့ team work spirit ရှိမရှိဆိုတာကြည့်ပါတယ်အဲ number 4ကျတော့ class performance ပေါ့နော် classroom ထဲမှာ performance ပေါ့နော်ဥမာပြောရမယ်ဆိုလို့ရှိရင်ဆရာမစာသင်တဲ့အောက်မှာဖုန်းကောက်တုံးနေတာမျိုးဆိုအဲ့ဒါမျိုးတွေအကုန်လုံးကိုကျွန်တော်တို့ industry attachment officer ကနေပြီးတော့မှចောင်းသူចောင်းသားတွေတက်ရောက်ချင်းစီတိုင်းကိုကျွန်တော်တို့စံချိန်စံညွှန်းထားပြီးတော့မှအမှတ်ပေးစီနီးလေးတွေနဲ့ဟို professional value ကိုကျွန်တော်တို့တိုင်းတာထားပါတယ်နောက်ဆုံးတစ်ခုအနေနဲ့ကျတော့ grooming ပေါ့နော်ဆိုတော့ဒီ hospitality နဲ့ tourism အဓိကကလည်းဒါ grooming ပေါ့နော်ဒါဆိုရင်ဟိုကျောင်းမှာ uniform ကိုသူတို့ဝတ်တဲ့ပုံစံကအစကျွန်တော်တို့ grooming skill နဲ့လည်းအမှတ်ပေးပြီးတော့မှဒီ area 5ခုကိုအားလုံးဟိုအမှတ်ပေါ့နော်စံချိန်အမှတ်ကိုက်ညီတဲ့ကျောင်းသူကျောင်းသားတွေဆိုလို့ရှိရင်တော့ကျွန်တော်တို့ industry attachment အတွက်ကြီးပြောပြတဲ့ option တွေကိုကျွန်တော်တို့ arrange လုပ်ပေးပါတယ်ဟုတ်ကဲ့ပါတန်နေအာဒီចောင်းသားចောင်းသူနေနဲ့နိုင်ရမှာဆိုလို့ရှင်အခုလိုမျိုးဒီ industry attachment ပြည့်ပြည့်စုံစုံလုပ်ပေးထားတာကိုတွေ့ရတဲ့အတွက်ចောင်းသားចောင်းသူတွေတော့အများကြီးပဲထောက်ကူပြုပါရခင်ဗျာတန်နေဟုတ်ကဲ့ပါယေရှုတင်ပါတယ်အာကျွန်တော်ထပ်ပြီးတော့မှသိချင်တာကပေါ့နော်
ဒီအခုကကျတော့ဒီ COVID-19 outbreak လည်းဖြစ်နေတာဆိုတော့ကျတော့ဒီနိုင်ငံအနေနဲ့အခုလို COVID-19 outbreak အချိန်မှာဆိုလို့ရှိရင်ကျောင်းသားကျောင်းသူတွေအတွက်ဒီဖြစ်ပေါ်လာနေဖြစ်နေအောင်လို့ဘယ်လိုမျိုးစီစဉ်ထားပြီးလဲဆိုတာကိုလည်းတနေ့ပြောပြပေးပါအောင်ဗျာဟာဟုတ်ကဲ့ပါဆိုတော့နိုင်ငံအနေနဲ့ကတော့ကျောင်းသူကျောင်းသားတွေပေါ့နော်အဲစင်ကာပူက April လောက်ကစပြီးတော့ circuit breaker စပြီးတော့မှဟို apply လုပ်ရတယ်ပေါ့နော်ဆိုတော့အဲ့ April ကလေးကနေပြီးတော့မှအခုချိန်ထိကျွန်တော်တို့ကျောင်းသူကျောင်းသားတွေသူတို့ရဲ့စာသင်တဲ့ဒီသင်တဲ့ period တွေမှာဟိုနှောက်နှေးမှုမရှိရလေအောင်ကျွန်တော်တို့ home based learning နဲ့ပတ်သက်တဲ့ပေါ့နော်အာ teaching technologies တွေအကုန်လုံးနဲ့ကျွန်တော်တို့ပံ့ပိုးထားတဲ့ဥပမာဒီသူတို့ရဲ့ learning notes တွေကိုကျွန်တော်တို့ Moodle ကနေပြီးတော့မှ direct အရရှိတဲ့ဟာမျိုးပေါ့နော်နောက်ပြီးတော့မှဒီလိုစာသင်တဲ့အခါမျိုးတွေပါဆိုလို့ရှိရင်လည်းအသက်ဆိုင်ရာပေါ့နော် lecturers တွေရဲ့ convenient ဖြစ်တဲ့ဒီ teaching ဒီ technology နဲ့ပတ်သက်တဲ့ဒီ tools တွေနဲ့ပတ်သက်တဲ့ဥပမာ Google Meet လိုဟာမျိုး web apps လိုဟာမျိုးအစုံလို့ဟာမျိုးပေါ့နော်သူတို့အစဉ်ပြေတဲ့ဒီကျောင်းသူကျောင်းသားတွေအကုန်လုံးနဲ့ဆိုတော့စင်ကာပူတခုတည်းမဟုတ်ပေါ့နော် home based learning ရသွားတဲ့အခါမှာတကဘာလုံးမှာရှိတဲ့ဒီ program ကို join ချင်တဲ့ကျောင်းသူကျောင်းသားတွေအချိန်နဲ့တပြေးညီအစဉ်ပြေပြေနဲ့အားလုံးသင်ကြားမှုရရှိနိုင်အောင်လို့ဆိုလို့ရှိရင်ကျွန်တော်တို့ဒီနိုင်ငံတကာမှာရှိတဲ့ကျောင်းသူကျောင်းသားတွေနဲ့အစဉ်ပြေတဲ့ software နဲ့ကိုက်ညီပြီးတော့မှကျွန်တော်တို့ learning ဒီ platform တွေကိုလည်းကျောင်းသူကျောင်းသားတွေအတွက်စီစဉ်ပေးထားပါဗျ။ဆိုတော့ဒီနေ့ဒီချိန်ဒီကအရန်ကိုဝမ်းသာစရာကောင်းတာကတော့ home based learning ရဲ့ feedback လေးတွေအရန်ကိုကောင်းတာတွေ့ရတယ်။ဒါအပြင် home based learning ပြောင်းသွားတဲ့အချိန်ကစပြီးတော့မှလည်းကျွန်တော် attendance တွေကိုပြန်ပြီးတော့မှပေါ့နော်။တေချာပြန်ပြီးတော့မှလည်းဒီစစ်တမ်းကောက်ကြည့်တာကကျောင်းသူကျောင်းသားတွေရဲ့ 90% နဲ့အထက်က attendance ပြည့်မီကြောင်းကျွန်တော်တို့တွေ့ရတဲ့အတွက်အရန်လည်းဝမ်းသာပါတယ်ပေါ့နော်။ home based learning မှာတကယ်ကိုသူတို့အကျိုးရှိရှိထိထိရောက်ရောက်ပေါ့နော်။နှောက်နှေးမှုမရှိဘဲနဲ့သူတို့ရဲ့ learning process ကိုဆက်ပြီးသွားနိုင်တာတွေ့ရပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ပါတန်နီအခုကဒီ COVID-19 နဲ့အချိန်ဒီဆိုတော့ကြအကုန်လုံးက home based learning ကိုပြောင်းလိုက်တာဆိုတော့အခုလိုမျိုးအဲဒီအနေနဲ့ဒီ home based learning ကိုဟိုအာရုံစုစိုက်ပြီးတော့ learning လုပ်ကြတဲ့အတွက်အရန်ကိုအတက်ရတယ်ပေါ့နော်။ဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ကဲ့ပါတန်နီထပ်ပြီးတော့မှပေါ့နော်ဒီ NIR မှာဆိုလို့ရှိရင်အခုလာမယ့် intake အတွက်ဒီ home based learning နဲ့တက်ရောက်လို့တဲ့အကြောင်းသားတွေအနေနဲ့ပေါ့နော်ဒီ NIM ရဲ့ special study grant opportunities အကြောင်းကိုလည်းတန်နီအနေနဲ့ရှင်းပြပေးပါအောင်ဗျ။ဟုတ်ကဲ့ပါဆိုတော့အခု home based learning နဲ့ join ခြင်းနဲ့မြန်မာနိုင်ငံမှာရှိတဲ့ကျောင်းသူကျောင်းသားအလုံးအတွက်အထူးအခွင့်အရေးအနေနဲ့အခုပေါ့နော်ဒီ September August September နဲ့ October intake ဒီမှာကျောင်းအနှံမဲ့ကျောင်းသူကျောင်းသားတွေအတွက်သက်ဆိုင်ရာ program လိုက်ပေါ့နော် up to Singapore dollar 6500 မြန်မာငွေ65တန်ရည်သိန်း80ကျားအထိကင်းလွတ်ခွင့်ရနိုင်တဲ့ပညာသင်ထောက်ပံ့ကြီးတွေရှောက်လို့ရကြောင်းတင်ကောင်းပါခြင်းပါတယ်အသေးစိတ်ကိုသိရှိလို့ချင်းလို့ရဆိုလို့ရှင်เนาะ study abroad ကိုဆက်သွင်းမေးမြန်းစုံစမ်းလို့ရပါတယ်ဟုတ်ကဲ့ပါတန်နီအခုဆိုလို့ရှင်ပေါ့နော်ကျွန်တော်ဒီနောက်ဆုံးပိတ်မေးခွန်းအနေနဲ့ဒီကိုလက်ရှိ COVID-19 အခြေအနေမှာဒီ overseas ကိုចောင်းသားတက်ရောက်လို့တဲ့ចောင်းသားចောင်းသူတွေအတွက်တန်းနေအနေနဲ့အချမ်းပေးစကားလေးစကားလက်ဆောင်လေးပြောပြပေးပါအောင်ဗျ။ဟုတ်ကဲ့ဒါအရင်အရေးကြီးတယ်ပေါ့နော်ကျေးဇူးတင်ပါတယ်ဒီအခွင့်အရေးကိုတန်းနေကိုပေးတဲ့အတွက်လည်းပေါ့နော်ဆိုတော့တော်တော်များများတန်းနေတို့ဒီ COVID ကာလမှာចောင်းသူចောင်းသားတွေပေါ့နော်ဒီတက်ရောက်ခြင်းနဲ့ចောင်းသူចောင်းသားတွေအများစုနဲ့စကားပြောကြည့်တဲ့အခါမှာတချို့တွေကြတော့ဒီ online learning home based learning ကိုသွားရမှာတချို့တွေကြတော့ခြိတုံချတုံဖြစ်တတ်တယ်ပေါ့နော်ဒါပေမဲ့အဲ့လိုចောင်းသူចောင်းသားတွေအတွက်ကျွန်တော်တိုက်တွန်းခြင်းပါတယ်တန်းနေတို့တိုက်တွန်းခြင်းပါတယ်ဒီ virus ကြီးကဘယ်တော့မှကွယ်ပြောက်သွားမလဲဆိုတာမသိဘူးပေါ့နော်ဆိုတော့အဲ့ဒီအတွက်ကြောင့်မို့လို့ပဲအခုဆိုလို့ရှိရင်ခြိတုံချတုံဖြစ်ပြီးတော့စောင့်ဆန်းနေတာပြောမယ်ဆိုလို့ရှိရင် January ကနေပြီးတော့အခု July လတဲ့ခုနလလောက်အချိန်ကကုန်ကြပြီပေါ့နော်အဲ့တော့အခုအဲ့ဒီလိုမျိုးပဲအချိန်ထက်ကုန်ကြအောင်မလားဒါမှမဟုတ်လို့ရှိရင်အခုဒီចောင်းလေးចောင်းလေးက offer လုပ်ထားတဲ့အကောင်းဆုံး platform တွေကနေတဆင့်ပေါ့နော်အချိန်ဆက်ပြီးတော့မှမဖြုံးကြတော့ဘဲနဲ့ home based learning ကိုထိထိရောက်ရောက်အရင်သင်ထားပြီးတော့နောက်တစ်ချိန်မှာ visa တွေပြန်ပြီးတော့ opportunity ဖွင့်လာတဲ့အခါမှာသက်ဆိုင်ရာ balance module တွေကိုနိုင်ငံမှာပဲဆက်ပြီးတက်လို့ရတဲ့အခွင့်အရေးတွေဖန်တီးပေးထားတဲ့အတွက်ကြောင့်မလို့ကျောင်းသူကျောင်းသားတွေအထူးပဲအဲ့ဒါကိုအလေးထားပြီးစဉ်းစားစီခြင်းပါတယ်COVID-19 ကြောင့်ကိုယ့်ရဲ့ plan ထားတဲ့ study plan တွေကိုဆက်ပြီးတော့မှရှေ့ဆက်လျှောက်မဲ့ကိုယ့်ရဲ့အနာဂတ်ပညာရေးနဲ့ပတ်သက်တဲ့ရည်မှန်းချက်တွေအလုပ်ကိုင်ခွင်လမ်းနဲ့ပတ်သက်တဲ့ရည်မှန်းချက်တွေကိုဒီ home based learning ကိုခြိတုံချတုံဖြစ်တာနဲ့တော့အနောက်ရှက်မခံပါနဲ့ဟိုတကယ်တင်ပြီးတော့မှတကယ်တက်ရောက်နေတဲ့ចောင်းသူចောင်းသားတွေလည်းဟိုပါဘောเนาะကျွန်တော်တို့အင်တာဗျူးထားတဲ့ဟာတွေလည်းနိုင်ငံရဲ့ Facebook page မှာရှိပါတယ်နားထောင်ကြည့်ပါတကယ်ပဲထိရောက်တဲ့အတွက်ကြောင့်မို့လို့တို့လည်းတက်တွန်းထားတာတွေ့ရလိမ့်မယ်ဘောเนาะအဲ့ဒီအတွက်ကြောင့်မို့လို့ဒီအခွင့်အရေးကိုဆက်လက်ပြီးတော့မှလက်လွတ်မခံဘဲနဲ့အနည်းကုန်းမှာရှိတဲ့ intake ကို home based learning ကနေပြီးအများဆုံး join ဖို့အတွက်တိုက်တွန်းခြင်းပါတယ်ဟုတ်ကဲ့ပါတန်နီဒီနေ့မှာဆိုလို့ရှင်ဘောเนาะတန်နီကဒီចောင်းသားចောင်းသူတွေကိုယ့်ရဲ့
career ဘဝအတွက်ဘယ်လိုမျိုးဆက်ပြီးတော့လုပ်ကြမလဲအခုဒီ COVID-19 ဆိုလို့ရှိရင်လည်းတကယ်တော့ကိုယ့်ရဲ့ study plan တွေကိုဆက်ပြီးတော့မှသွားနေရပါပဲလေ COVID-19 ကဘယ်တော့ပြီးမှလဲဟုတ်တယ်ဟုတ်တယ်အဲ့ဆိုတော့အခုလိုမျိုးဒီအသေးစိတ်တစ်ခုချင်းအချက်တတပြောပြတဲ့အတွက်တန်နီကိုကျေးဇူးထူးပဲတင်ရှိပါနော်တန်နီโอเคတန်နီကလည်းကျေးဇူးအများကြီးတင်ပါတယ်ဒီလိုပြောခွင့်ကိုပေါ့နော်ပြင်ဆင်ပေးတဲ့ study abroad ကိုကျေးဇူးအများကြီးတင်ပါတယ်အဲဒီ interview လေးကနေတစင်ပေါ့နော်နားထောင်နေကြောင်းလို့ကြောင်းသားတွေနိုင်ငံမှာမဟုတ်ဘူးကိုယ့်ရဲ့ plan study plan ကို future အတွက် plan နေတဲ့ကြောင်းလို့ကြောင်းသားတွေအတွက်တစ်ခုခုအကျိုးရှိရင်ပဲတန်နီကျေနပ်ပါတယ်โอเคပါအခုပေါ့เนาะကိုရိုးရဲ့ဒီ Facebook Live Session ကိုကြည့်နေကြတယ်ညီလေးညီမလေးတွေចောင်းသားမိွားတွေအားလုံးလည်းအခုဒီ Nayan Institute of Management ကတန်နီပြောပြပေးထားတဲ့အချက်လက်တွေနဲ့ပတ်သက်ပြီးတော့မှအားလုံးပဲကျင့်နေကြလိမ့်မယ်အားလုံးပဲကိုယ့်ရဲ့ဒီ information တွေကိုပြည့်ပြည့်စုံစုံသိရလိမ့်မယ်လို့ကိုယုံကြည်ပါတယ်ခင်ဗျာโอเคအခုတို့ဒီ Facebook Live Session ကဆိုလို့ရှိရင်ပေါ့เนาะကိုရိုးရဲ့ Study Abroad Education Facebook Page ကနေပြီးတော့ကြတော့မှဒီအပတ်စဉ်တနင်္လာနေ့ဗုဒ္ဓဟူးဆိုလို့ရှိရင်အများအားထုတ်လုပ်ပေးနေရပေါ့เนาะအကြောင်းမလို့ဒီကိုရိုးကအကြောင်းတာဝန်ခံနေနေရောပြီးကြလို့ရှိရင်ဒီကြောင်းပြီးသွားတဲ့ကျောင်းသားကျောင်းသူတွေအခုလက်ရှိဒီ online learning နဲ့ရောတက်ရောက်နေကြတဲ့ကျောင်းသားကျောင်းသူတွေနဲ့တွေ့ဆုံပြီးတော့မှဒီ Facebook Live Session တွေကိုလုပ်ဆောင်ပေးလည်းရှိပါတယ်ခင်ဗျာဒါကြောင့်မလို့ကိုရိုးရဲ့ Study Abroad Education Facebook Page ကို see first လောက်တာပေါ့ဒီနေရာနေပြီးတော့မှပြောလို့ပါရနော်ပြီးကြတော့ကျွန်တော်တို့ကဒီ Facebook page အပြင်ပေါ့နော် YouTube channel ကိုလည်းတည်ရှိထားပေးတဲ့အတွက်ညီလေးညီမလေးအနေနဲ့ကိုအခုလက်ရှိ online learning နဲ့တက်ရောက်နေကြတဲ့အကြောင်းအကြောင်းတွေရဲ့စကားသံတွေကိုတနေရာထဲမှာပဲသိရှိနိုင်ဖို့ကိုရိုးရဲ့ Study Abroad Information Center YouTube channel ကို subscribe လောက်ထားဖို့ဒီနေရာနေပြီးတော့မှတိုက်တွန်းလိုက်ပါရနော်ဟုတ်ကဲ့ပါတနေ့အဲ့ဆိုလို့ရှိရင်ဒီနေ့ live session အတွက်ကျေးဇူးတစ်ပါးတည်းရှိပါနော်တနေ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါ live session ကိုဒီမှာပဲဆုံးသတ်လိုက်ပါမယ်เนาะโอเคပါအားလုံးပဲဘိုင်ဘိုင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါ